မန္တလေးရောက်ဘူးလား မန္တလေးက မန္တလေးမှာကျုံးရှိတယ် ကျုံသေးမှဖယ် အဲ့ဒီမန္တလေးကျုံးကဘယ်သူစောက်တာ အဲ့ဒီမင်းရှုံးပြီမန္တလေးသမိုင်းနဲ့ပတ်သက်တာအကုန်ပြီးမန္တလေးကျုံကိုစောက်တာမင်းတို့မင်းနဲ့ကိုဘူးအောင် ငယ်မှားတယ် သူတို့ လက်သမားတွေစောက်တာဟာမင်းတို့မင်းနဲ့ပို့ဖို့ သူတို့ပါတယ် သူတို့ကမဆလာကိုမနေတတ်ဘူးဟာမင်းတို့မင်းနဲ့ပို့ဖို့အောင်လား အဲ့လိုလား ခဲတော့မကိုင်နိုင်ဘူးအဲ့ဒီတွေက အဲ့လိုလားထက်တဲ့သား ရရ အလောင်းမင်းလေးရဦးအောင်ကြီးရကြားဘူးလား မြန်မာနိုင်ငံသားတွေပြည်သူရှင်ကြီးတည်တယ် အလောင်းမင်းလေးရဦးအောင်ကြီးရကရိုးရရကိုတွားတိုက်တယ် ဟုတ်တယ်လေ အဲ့ဒီတွားတိုက်တော့ဘာပါတော့ ငင်းပါ တွားတိုက်ပါတယ်ဆိုသဘွတ်တံပါတာဗောဟဲ့ဘသူကငင်းကြီးနဲ့တွားတိုက်ခေါ်မင်းတိုက်သလားမတိုက်လား တိုက်ပါဦး မတိုက်ဘူးမလားသဘွတ်တန်းနဲ့လေးလားနာလို့ရှင်နဲ့တိုက်ရတယ်လေဘသူကငင်းကြီးနဲ့တွားတိုက်တော့ငင်းနဲ့တွားတိုက်တယ်